ကျွန်တော်ကလည်းဝင်ကြတော့ပြုတ်ခဲလို့ရတယ်။ဒါလည်းကပေးချင်နေ။ဘုံသားမလုပ်တာသူ့တို့တာတို့ရော။ဘာမှအေးလောက်တာ။တတိရှိရမယ်။တတိရှိရင်ကျွန်တော်ရေးပေတော့မှလုံးလို့မရဘူး။အောင်မြင်မှုလည်းမရှိဘူး။ Thank you.